မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August 24 ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ပဲခူးတိုင်းတောင်ငူမြို့အရှိတ်ကရင်ချောင်းတရားစစ်စေးဂိမ်းနဲ့အမှတ်3ရဲစခန်းကိုမိုင်းခွဲတိုက်ခဲ့ရာရဲ3ဦးအပြည့်ထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် August 22 ရက်နေ့ညနေ9 နာရီအချိန်ကတောင်ငူမြို့အရှိတ်တောင်ငူ4မိုင်လမ်းပေါ်မှာရှိတဲ့ကရင်ချောင်းတရားဂိတ်မှာစက်ကြီးကောက်နေတဲ့ရင်ထရဲများကိုတော်လိုင်းပူပေါင်းတပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ရာရဲ3ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အလားတူပဲဩဂတ်စ်လ23ရက်နေ့ညနေ9 နာရီခန့်ကတောင်ငူမြို့အမှတ်3ရဲစခန်းကိုအဝေးထိန်းမိုင်းနဲ့ထပ်မံမိုင်းခွဲတိုက်ခိုက်ခဲ့တဲ့အတွက်အကြမ်းဖက်စစ်ကောင်စီတပ်သားနဲ့ရဲများထိခိုက်ဒေဆုံးမှုအခြေအနေကိုတော့စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။တောင်ငူမြို့အရှိတ်တောင်ငူ4မိုင်လမ်းပေါ်ကကရင်ချောင်းတရားမှာဂိတ်ကြီးကောက်နေတဲ့ရင်ထိရဲတွေကိုမိုင်းဆွဲတိုက်ခိုက်ခဲ့တာရင်ထိ3ဦးဒဏ်ရာရရှိခဲ့တာကိုမျက်မြင်တွေ့ခဲ့ရပါတယ်23ရက်နေ့ကအရှိတ်ကမ်းမှာရှိတဲ့တောင်ငူအမှတ်3ရဲစခန်းကိုအဝေးထိန်းမိုင်းနဲ့အောင်မြင်စွာထပ်မံဖောက်ခွဲတိုက်ခိုက်ခဲ့တာကတော့ထိခိုက်မှုအခြေအနေကတော့မသိရသေးဘူးလို့ Anonymous UG တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုကို Anonymous UG တပ်ဖွဲ့နဲ့ KNU တပ်မဟာ2တောင်ငူ KI တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ AR တိုင်းပန်းတန်တော်မြို့နယ်မှာတပ်သားတဲ့စုဆောင်းနေတဲ့မြေနုကျေးရွာအုပ်ချုပ်ရေးမှူးတန့်စင်ခေါ်ဖိုးတန့်ဟာဖဲဝိုင်းကနေပြန်လာတဲ့အချိန်ပြစ်ခတ်ခံရပြီးတော့တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ15ရက်နေ့ည9 နာရီအချိန်မှာ AR တိုင်းပန်းတန်တော်မြို့နယ်ကစစ်ကောင်စီခန့်မြေနုကျေးရွာအုပ်ချုပ်ရေးမှူးတန့်စင်ခေါ်ဖိုးတန့်ဟာဖဲဝိုင်းကနေပြန်လာတဲ့အချိန်ရန်ကုန်မြေအောက်ပျောက်ကြားအဖွဲ့ကရှင်းလင်းလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။တနက်နဲ့နှထင်ကိုပြစ်လို့ကြီးစံထိမှန်တေဆုံးသွားခြင်းဖြစ်တယ်လို့သိရပါတယ်။တေဆုံးသူအုပ်ချုပ်ရေးမှူးတန့်စင်ခေါ်ဖိုးတန့်ဟာတပ်သားတဲ့စုဆောင်းပြီးတော့စစ်တပ်ထံကိုပို့ဆောင်ပေးနေပြီးငွေရစေဝါများရောင်းဝယ်ခြင်းနဲ့လောင်းကစားဝိုင်းများကိုဥဆောင်ဖွင့်လှစ်ခြင်းများကိုလည်းလှုပ်ဆောင်နေသူဖြစ်တယ်လို့သိရပါတယ်။တန့်စင်ကရွာ4ရွာပေါင်းတဲ့အုပ်စုအုပ်ချုပ်ရေးမှူးဖြစ်ပါတယ်။ငွေရစေဝါရောင်းဝယ်ခြင်းလောင်းကစားဝိုင်းတွေကိုဥဆောင်ဖွင့်လှစ်ခြင်းစစ်မှုထမ်းရအတွက်လူငယ်တွေကိုစစ်တပ်နဲ့ပေါင်းပြီးတော့အတော့မှဖမ်းဆီးပေးခြင်းစစ်တပ်နဲ့ပေါင်းပြီးတော့အင်းတွေကိုလည်းလော်ဝကြီးအုပ်သိမ်းယူထားတွေကိုလုပ်ခဲ့တယ်။ဒါကြောင့်ကျွန်တော်တို့ရန်ကုန်မြေအောက်ပျောက်ကြားအဖွဲ့ကရှင်းလင်းခဲ့ရခြင်းဖြစ်ပါတယ်လို့ရန်ကုန်မြေအောက်ပျောက်ကြားအဖွဲ့တာဝန်ခံ KG ကရှင်းလင်းပြောဆိုထားပါတယ်။လက်ရှိမှာစစ်ကောင်စီတပ်များကကြေးရွာအုပ်ချုပ်ရေးမှူးများကနေတဆင့်တနိုင်ငံလုံးမှာတပ်သားတဲ့စုဆောင်းမှုများကိုအကြီးအကျယ်လှုပ်ဆောင်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မြန်မာနိုင်ငံတဝန်းလုံးမှာရှိတဲ့အသက်35နှစ်ကနေအသက်65နှစ်အထိအမျိုးသားတိုင်းဟာရက်ကွက်နဲ့ကြေးရွာပြည်သူလုံခြုံရေးကြီးကြပ်ရေးအဖွဲ့များမှာမဖြစ်မနေပါဝင်ရမှာဖြစ်ပြီးတော့စစ်တပ်နှမ်းများကိုလည်းတက်ရောက်ရမယ်လို့စစ်ကောင်စီကအမိန့်ညွှန်ကြားချက်တရက်ထုတ်ပြန်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ16ရက်နေ့မှာစစ်ကောင်စီရဲ့အတွေ့အကြုံမှုဗိုလ်ချုပ်ကြီးအောင်လင်းတွင်လက်မှတ်ရေးထိုးထုတ်ပြန်ဖွဲ့စည်းလိုက်တဲ့ပြည်သူလုံခြုံရေးဗဟိုကြီးကြပ်ကွပ်ကဲမှုအဖွဲ့ကအခုလိုအမိန့်ညွှန်ကြားချက်ထုတ်ပြန်လာခြင်းဖြစ်တယ်လို့သိရပါတယ်။ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးဗဟိုကြီးကြပ်ကွပ်ကဲမှုအဖွဲ့ရဲ့လက်အောက်မှာပြည်내နဲ့တိုင်းခရိုင်မြို့နယ်နဲ့ရက်ကွက်ကျေးရွာအဆင့်လုံခြုံရေးကြီးကြပ်ကွပ်ကဲမှုအဖွဲ့များဖွဲ့စည်းခြင်းလက်နက်များတပ်ဆင်ခြင်းလှုပ်ဆောင်မှာဖြစ်တယ်လို့သိရပါတယ်။ဒါကြောင့်အသက်35နှစ်ကနေအသက်65နှစ်အထိအမျိုးသားများအနေနဲ့ပြည်သူစစ်တင်တန်းတက်ရောက်ပြီးတော့ရက်ကွက်နဲ့ကြေးရွာလုံခြုံရေးတပ်ဖွဲ့များမှာပါဝင်ရမှာဖြစ်တယ်လို့သိရပါတယ်။တနိုင်ငံလုံးအသက်35နှစ်ကနေအသက်65နှစ်အထိအမျိုးသားတိုင်းကကိုရက်ကွက်ကိုကြေးရွာမှာပဲစစ်တပ်နဲ့တိုက်ရမယ်နောက်ပြီးတော့ရက်ကွက်နဲ့ကြေးရွာပြည်သူလုံခြုံရေးနဲ့အကြမ်းဖက်မှုနှိမ်နင်းရေးအဖွဲ့တွေမှာပါဝင်ရမယ်အသက်35နှစ်အောက်လူငယ်တွေကလာစဉ်ခေါ်နေတာဖြစ်တဲ့စစ်မှုထမ်းတင်တန်းတွေမှာတက်ရောက်ရမှာဖြစ်ပြီးအဲ့ဒီစစ်မှုထမ်းတင်တန်းနဲ့အကျုံးမဝင်တဲ့တပ်ကြီးပိုင်းအမျိုးသားတွေအားလုံးကပြည်သူလုံခြုံရေးနဲ့အကြမ်းဖက်မှုနှိမ်နင်းရေးအဖွဲ့မှာပါဝင်ရမယ်လို့ညွှန်ကြားချက်ထုတ်ထားတယ်လို့နေပြည်တော်စစ်ဘက်သတင်းအရင်းမြစ်ကပြောဆိုထားပါတယ်လက်ရှိမှာရက်ကွက်နဲ့ကြေးရွာပြည်သူလုံခြုံရေးနဲ့အကြမ်းဖက်မှုနှိမ်နင်းရေးအဖွဲ့များကိုစတင်ဖွဲ့စည်းနေပြီးတော့ AR တိုင်းငပူတော်မြို့နယ်ဟိုင်းကြီးကျော်ပြင်ခရိုင်ကြေးရွာမှာလည်းအသက်35နှစ်ကနေအသက်65နှစ်အထိတပ်ကြီးပိုင်းအမျိုးသားများအားလုံးကိုပြင်ခရိုင်ကြေးရွာပြည်သူလုံခြုံရေးနဲ့အကြမ်းဖက်မှုနှိမ်နင်းရေးအဖွဲ့မှာထည့်သွင်းထားကြောင်းဒေသခံများကပြောဆိုထားပါတယ်စစ်ကောင်စီကဩဂတ်စ်လ16ရက်နေ့မှာဖွဲ့စည်းလိုက်တဲ့ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးဗဟိုကြီးကြပ်မှုအဖွဲ့ကပြည်내တိုင်းခရိုင်မြို့နယ်နဲ့ရက်ကွက်ကြေးရွာအဆင့်လုံခြုံရေးကြီးကြပ်ကွပ်ကဲမှုအဖွဲ့များကိုဖွဲ့စည်းခြင်းလက်နက်များတပ်ဆင်ထားခြင်းတွေကိုလှုပ်ဆောင်မဲ့အပြင်တိုက်ပွဲများနဲ့ကန့်ညီတဲ့လက်နက်နဲ့စစ်ပစ္စည်းများကိုလည်းတပ်ဆင်ပေးခြင်းရိတ်ခါနဲ့ထောက်ပို့များကိုလှုပ်ဆောင်ခြင်းစစ်စီရေးနီးပြူဟာများကိုလေ့ကျင့်ခြင်းများကိုဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်အဲ့ဒီအဖွဲ့ကနေမြေလုံခြုံရေးကာကွယ်ရေးတာဝန်စစ်မြေပြင်တာဝန်ရှေ့တန်းစစ်စင်ရေးနယ်မြေများကိုထောက်ပို့ဆက်သွယ်ရေးဒဏ်ရာရလူနာများကိုကယ်ဆယ်ရေးပြုံးတိအင်အားများနေရာမှာအစားထိုးခန့်အပ်ခြင်းစိတ်သက်ပိုင်းဆိုင်ရာဖြည့်ဆည်းပေးခြင်းဤပညာမြင့်စစ်လက်နက်များကင်တွယ်အသုံးပြုခြင်းနဲ့အတတ်ပညာရှင်များကိုထည့်သွင်းဖွဲ့စည်းခြင်းပြည်သူစစ်မှုထမ်းဥပဒေနဲ့အညီ
စစ်မှုထမ်းရွှေဆိုင်ခွင့်ရှော့ပေါ့ခွင့်ကင်းလွတ်ခွင့်များပေးခြင်းတိုင်းစစ်ဌာနချုပ်များနဲ့ညှိနှိုင်းပြီးတော့နယ်မြေများကိုပိုင်းခြားပေးခြင်းနဲ့တာဝန်အမျိုးအစားသတ်မှတ်ပေးခြင်းထိခိုက်ဒဏ်ရာရတဲ့ကြာဆုံးစစ်တီများအတွက်ထောက်ပံ့ကူညီမှုများကိုရရှိအောင်ဆောင်ရွက်ပေးခြင်းတို့ကိုလှုံ့ဆော်မှာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာအားလုံးရှေ့တန်းပို့မယ်လို့သာပြောလိုက်ပါတော့ကွာကြားတယ်ရှုပ်တယ်ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းတာယာဝတီမြို့နယ်30မြို့အနောက်တပြေကုန်းရပ်ကွက်မှာပြည်သူ့လုံခြုံရေးကြီးကြပ်ရေးအဖွဲ့ဖွဲ့စည်းရန်အသက်35နှစ်ကနေအသက်65နှစ်အတွင်းတက်ကြီးပိုင်းအမျိုးသား10ဦးကိုရွေးချယ်လိုက်ပြီးတော့တာယာဝတီမြို့နယ်ခလာရ35မှာစစ်တပ်နဲ့တလတက်ရောက်ရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ်လ22ရက်နေ့ည9:20မိနစ်အချိန်မှာအနောက်တပြေကုန်းရပ်ကွက်ကအသက်35နှစ်ကနေအသက်65နှစ်အတွင်းရှိတဲ့တက်ကြီးပိုင်းအမျိုးသား36ဦးကိုစင့်ခေါ်ပြီးတော့အစည်းအဝေးပြုလုပ်တဲ့အချိန်မှာအနောက်တပြေကုန်းရပ်ကွက်အုပ်ချုပ်ရေးမှူးကအခုလိုမျိုးပြောဆိုလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။အနောက်တပြေကုန်းရပ်ကွက်အတွင်းကအမျိုးသား10ဦးကိုရပ်ကွက်လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့မှပါဝင်ဖို့အတွက်ခေါ်ယူမှာဖြစ်တယ်လို့သိရပါတယ်။ရပ်ကွက်တစ်ခုကိုအမျိုးသား10ဦးနှုံးနဲ့ရပ်ကွက်လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့များဖွဲ့စည်းရန်အထက်ကအမိန့်ပေးလာတယ်လို့သိရပါတယ်။လူ10ဦးကိုမိမိဆန္ဒနဲ့စည်ရင်ပေးရင်ပိုကောင်းပြီးတော့စည်ရင်ပေးမဲ့သူမရှိရင်မဲနိုင်ရွေးချယ်မှာဖြစ်တယ်လို့သိရပါတယ်။ရွေးချယ်ခံရတဲ့သူများဟာတာယာဝတီမြို့နယ်ခလာရ35တပ်ရင်းမှာစစ်တင်တန်းတလတက်ရောက်ရမယ်လို့အုပ်ချုပ်ရေးမှူးမြင့်သိန်းကပြောဆိုအသိပေးခဲ့တယ်လို့သိရပါတယ်။ရက်ကွက်အစစ်ပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့မှပါဝင်တဲ့အမျိုးသားများဟာစစ်တင်တန်းတက်နေတဲ့အချိန်လာစာအဖြစ်နဲ့တလကိုတသိန်းရရှိမှာဖြစ်တယ်လို့သိရပါတယ်။စစ်တင်တန်းစင်းရဲတရက်ကိုနေထွက်ကြီး6800ကျပ်ရရှိမှာဖြစ်တယ်လို့သိရပါတယ်။ပဲခူးတိုင်းတာယာဝတီမြို့နယ်30မြို့အနောက်တပြေကုန်းရက်ကွက်ရဲ့ပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့ဝင်အဖြစ်နဲ့အမျိုးသား10ဦးကိုရွေးချယ်ရမှာစည်ရင်ပေးသူ10ဦးရှိတဲ့အတွက်မဲနိုင်เสียမလိုဘူးလို့သိရပါတယ်။စည်ရင်ပေးသူများထဲမှာစိတ်ပါလက်ပါနဲ့စည်ရင်ပေးသူများရှိတယ်လို့မျိုးအရွယ်ရောက်သားသမီးများစစ်မှုထမ်းဥပဒေကနေကင်းလွတ်ခွင့်ရရှိရန်မျှော်လင့်ချက်နဲ့စည်ရင်ပေးသူများလည်းရှိတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့အနောက်တပြေကုန်းရက်ကွက်အုပ်ချုပ်ရေးမှူးမြင့်သိန်းကစစ်တင်တန်းတက်ရောက်သူများကိုထောက်ပံ့ရန်အတွက်ရက်ကွက်အတွင်းကကြံနေတဲ့သူတွေကတက်ရောက်ကိုလစဉ်2000ကျပ်ပေးဆောင်ရန်ဆုံးဖြတ်ခဲ့တယ်လို့သိရပါတယ်။30မြို့မှာရှိတဲ့ရက်ကွက်73ခုမှာအနောက်တပြေကုန်းရက်ကွက်ဟာပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့ဖွဲ့စည်းတဲ့ပထမဦးဆုံးသောရက်ကွက်ဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အာရခတပ်တော် AA ကိုစစ်ကောင်စီကအာဆာလက်နက်ကိုင်အဖွဲ့နဲ့ပူးပေါင်းပြီးတော့တိုက်ခိုက်ခဲ့တယ်လို့စစ်ကောင်စီရဲ့ဘူးတီတောင်တပ်ရင်းမှူးဟောင်းဗိုလ်မှူးလှိုင်ဝင်းထွန်းကဝန်ခံပြောဆိုလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်ပကသတင်းဌာနတစ်ခုဖြစ်တဲ့ The Diplomat နဲ့ဇွန်လ24ရက်နေ့ကဘူးတီတောင်မြို့မှာတွေ့ဆုံတဲ့အချိန်အခုလိုဝန်ခံပြောဆိုလိုက်တာလို့သိရပါတယ်။ဘူးတီတောင်အခြေစိုက်တပ်ရင်းမှူးဟောင်းဗိုလ်မှူးလှိုင်ဝင်းထွန်းဟာ AAC မှာပြီးခဲ့တဲ့မေလ18ရက်နေ့ကလက်နက်ချအညံ့ခံထားသူဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီနဲ့အာဆာတို့ပူးပေါင်းပြီးတော့ဘူးတီတောင်မြို့နယ်မှာမွတ်စလင်အယောက်950ကိုစစ်တပ်နံပေးပြီးတော့စီရေးလှုပ်ရှားခြင်းနဲ့တိုက်ပွဲဝင်တိုက်ခိုက်ခဲ့ခြင်းတွေကိုလှုံ့ဆော်ခဲ့တယ်လို့သူက The Diplomat ကိုပြောပြခဲ့ပါတယ်။ပြီးတော့မှဒီလူတွေကိုဘူးတီတောင်ပတ်ချလဲနေရာတွေမှာအင်အားတွေလိုက်ဖြည့်ပြီးတော့မှစစ်ရေးအရတိုက်ပွဲတွေအတွင်းကိုစီခိုင်းခဲ့တာလို့ပြောဆိုခဲ့ပါတယ်။ဘူးတီတောင်မြို့ကအများပြည်သူတွေရဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးဖို့အတွက်စစ်ကောင်စီနဲ့တင်နန်းစင်မွတ်စလင်လက်နက်ကိုင်တွေကိုစစ်ကောင်စီအရာရှိတင်မိုးအောင်နဲ့စရဖဗိုလ်ကြီးခိုင်မင်းစော်တို့ကစီခိုင်းခဲ့တယ်လို့လဲ The Diplomat ကိုထုတ်ဖော်ပြောဆိုခဲ့ပါတယ်။ဘူးတီတောင်မြို့ပေါ်မှာလုံခြုံရေးတာဝန်ကျနေတဲ့တပ်ဖွဲ့ဝင်တွေနဲ့တင်နန်းပေးထားတဲ့တပ်သားတွေနဲ့ပူးပေါင်းပြီးတော့မှရခိုင်လူမျိုးတွေရဲ့နေအိမ်တွေကိုမိရှို့ခိုင်းခဲ့တယ်လို့ပြောပါတယ်။နေအိမ်တွေကိုမိရှို့ဖျက်ဆီးရမှာရခိုင်နဲ့မွတ်စလင်နေအိမ်တချို့ဟာပူးကတ်နေတဲ့အတွက်ရခိုင်နေအိမ်တွေကိုမိရှို့ရင်မွတ်စလင်နေအိမ်တွေစီကိုမီးကူးဆက်လောင်ကျွမ်းမှာကိုစိုးရင်လို့ဖြိုချဖျက်ဆီးခဲ့ကြတယ်လို့လည်းပြောပါတယ်။ဒါအပြင်စစ်တပ်နန်းစစ်မွတ်စလင်လက်နက်ကိုင်တွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဘူးတီတောင်မြို့ကလူနေအိမ်တွေကိုမိရှို့ဖျက်ဆီးနေတဲ့အချိန်နေအိမ်တွေကပစ္စည်းတွေကိုယူဆောင်ခဲ့ကြတယ်လို့သူကဆက်ပြောပါတယ်။ AA ရဲ့စစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကဘူးတီတောင်မြို့သိမ်းတိုက်ပွဲအတွင်းမှာမိရှို့ဖျက်ဆီးခံရတဲ့နေအိမ်2882လုံးဖုံးတော်ကြီးကျောင်း12ကျောင်းဗလီတလုံးဟိန္ဒူဘုရားကျောင်း2ကျောင်းနဲ့ခရစ်ယာန်ဘုရားကျောင်း2ကျောင်းတို့ပျက်စီးဆုံးရှုံးခဲ့ရတယ်လို့ VOA မြန်မာပိုင်းအစီအစဉ်ကိုဇွန်လ3ရက်နေ့ကပြောဆိုခဲ့ပါတယ်။မိရှုဖျက်ဆီးခံခဲ့ရတဲ့နေအိမ်တွေထဲမှာရခိုင်နဲ့တခြားမျိုးနွယ်စုတွေရဲ့နေအိမ်2322လုံးနဲ့မွတ်စလင်တွေရဲ့နေအိမ်အလုံးပေါင်း950လဲပါဝင်တယ်လို့ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကလစဉ်ခေါ်ယူနေတဲ့စစ်မှုထမ်းအပတ်စဉ်တင်နန်းများအတွက်လူမပြည့်တဲ့အတွက်ရန်ကုန်တိုင်းထန်းတပင်မြို့နယ်ရခိုင်ရိုးကျေးရွာမှာလူငယ်တိုင်းစစ်မှုထမ်းရန်အတွက်ကျေးရွာအုပ်ချုပ်ရေးအဖွဲ့ကစင့်ခေါ်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကလာမယ့်စက်တင်ဘာလမှာစစ်မှုထမ်းအပတ်စဉ်9ဖွင့်လှစ်မှာဖြစ်ပြီးတော့အဲ့ဒီတင်နန်းအတွက်ရန်ကုန်တိုင်းမှာလူမပြည့်တဲ့အတွက်ရက်ကွက်နဲ့ကျေးရွာများကလူငယ်များကိုစစ်မှုထမ်းရန်အတွက်မဖြစ်မနေစင့်ခေါ်မှုများကိုလှုံ့ဆော်နေတယ်လို့သိရပါတယ်။ရခိုင်စစ်မှုထမ်းအပတ်စဉ်တင်နန်းများမှာရက်ကွက်
တစ်ခုကိုလူငယ်2ဦးကနေ3ဦးအထိသာခေါ်ယူခဲ့တော့လဲယခုအခါမှာတပ်သားတဲ့အရေးအတွက်ပြည့်မီခြင်းမရှိတဲ့အတွက်လူငယ်တိုင်းကိုမဖြစ်မနေစစ်မှုထမ်းရန်ခေါ်ယူလာခြင်းဖြစ်တယ်လို့သိရပါတယ်ဒီတစ်ခေါက်တော့ရခိုင်ရိုးလေးကြေးရွာမှာလူငယ်အယောက်20စစ်မှုထမ်းဖို့ဆိုပြီးတော့ကြေးရွာအုပ်ချုပ်ရေးမှုရုံးကိုခေါ်တယ်စစ်မှုထမ်းမှုရုံးကနေပြီးတော့အိမ်ကိုစာပို့ပြီးတော့ခေါ်နေတယ်လူငယ်20လုံးခေါ်มาလို့ပြောတယ်လို့ရခိုင်ရိုးလေးကြေးရွာကပြည်သူတို့ကပြောဆိုထားပါတယ်အလားတူပဲဩဂတ်လ20ရက်နေ့မယန်းကုန်းမြို့နယ်အမှတ်1ရပ်ကွက်မှာလဲစစ်မှုထမ်းရန်လူလိုတယ်ဆိုပြီးတော့အုပ်ချုပ်ရေးမှုစိန်ဝင်းမြင့်တဲ့အဖွဲ့ကဘရင်တော်ပွဲရုံအတွင်းမှာရှိတဲ့ဂိမ်းဆိုင်များနဲ့အနှိတ်ခမ်းများကိုစီမံချက်နဲ့ဝင်ရောက်ဖမ်းဆီးကအမျိုးသားအယောက်20ထက်မနည်းကိုစစ်တပ်ထဲကိုဖမ်းဆီးပို့ဆောင်ခဲ့တယ်လို့သိရပါတယ်မယန်းကုန်း1ရပ်ကွက်အုပ်ကြီးစိန်ဝင်းမြင့်တဲ့အဖွဲ့ကဘရင်တော်ပွဲရုံအတွင်းမှာရှိတဲ့ဂိမ်းဆိုင်နဲ့မာစွတ်တွေမှာဝင်ဖမ်းတာလမ်းပေါ်ကလူငယ်တွေနဲ့ဖျားစီဒီမှာနေကင်းဘက်အိတ်နေတဲ့သူတွေကိုပါဖမ်းဆီးပြီးတော့လူအယောက်20စစ်တပ်ထဲကိုစစ်မှုထမ်းဖို့ပို့ဆောင်လိုက်ပါတယ်ပေါ်တာဆွဲဖမ်းဆီးတာတွေကိုလှုပ်တာမှာသူတပည့်ဇေယျထွန်းနဲ့နန္ဒအောင်ဆိုတဲ့ပြူစောတိ2ဦးကလည်းလူငယ်တွေကိုရိုက်နှက်ပြီးတော့စစ်တပ်ထဲကိုပို့နေတာပါလို့ဒေသခံပြည်သူတို့ကရှင်းလင်းပြောဆိုထားပါတယ်လက်ရှိရန်ကုန်တိုင်းအတွင်းမှာရှိတဲ့ရက်ကွက်နဲ့ကျေးရွာများမှာစစ်ကောင်စီရဲ့စင့်ခေါ်မှုကိုစစ်မှုထမ်းရန်အတွက်လူငယ်များဟာလာရောက်ခြင်းမရှိပါကမိဘဆွေမျိုးများကတာဝန်ယူရမှာဖြစ်ပြီးလူစားထိုးလိုပါကလည်းငွေကြေးထည့်ဝင်ပြီးတော့မိမိတို့ကိုယ်တိုင်ရှာဖွေရမှာဖြစ်တယ်လို့သိရပါတယ်စစ်မှုထမ်းရန်အလှည့်မကျသေးတဲ့လူငယ်များနဲ့မိသားစုဝင်များအနေနဲ့စစ်မှုထမ်းရန်စစ်ထဲကိုရောက်ရှိနေပြီဖြစ်တဲ့တပ်သားတွေများနဲ့မိသားစုများကိုထောက်ပံ့ရမယ်ဆိုပြီးတော့အလူငွေများကိုလည်းကောက်ခံနေကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ